အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ AI နည်းပညာကိုအသုံးပြုပြီးတော့မျက်နှာမျိုးမျိုးပြောင်းလဲစာထိုးနည်းသင်ခန်းစာလေးကိုလေ့လာမှာဖြစ်ပါတယ်အခုလည်းကျွန်တော်တို့ browser တစ်ခုထဲဝင်လိုက်မယ်เนาะကျွန်တော်တို့ဒီမှာ Chrome browser ထဲဝင်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီနေရာမှာ Pika AI ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်เนาะ Pika AI Facebook ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်โอเคဒီနေရာမှာကျွန်တော်အပေါ်ဆုံးမှာပေါ်လာပြီပေါ့เนาะโอเคเนาะဒီ website ထဲကိုကျွန်တော်ဝင်လိုက်မယ်โอเคအဲ့တော့ကျွန်တော်ဒီမှာ Pika AI ဆိုတဲ့ website ထဲရောက်သွားပြီပထမဆုံးအနေနဲ့ကျွန်တော်ဒီမှာစာရုံဝင်ရမယ်ပေါ့เนาะစာရုံဝင်လို့ဆိုရင်ပြင်လို့ရမှာမဟုတ်ဘူးပေါ့เนาะအဲ့တော့ကျွန်တော်ဒီမှာစာရုံဝင်မယ်ကျွန်တော်ရဲ့ Gmail account နဲ့ဝင်လို့ရတယ် Facebook account နဲ့ဝင်လို့ရတယ်ပေါ့เนาะကျွန်တော်က Gmail account နဲ့ဝင်မှာဖြစ်တဲ့အတွက် continue with Google ဆိုတော့ကျွန်တော်နှိပ်လိုက်မယ် Gmail account တစ်ခုနဲ့စာရုံဝင်လိုက်မယ်โอเคစာရုံဝင်လိုက်မယ်ဆိုရင်ကျွန်တော်ဒီနေရာလေးကိုကြည့်လိုက်ပါเนาะဒီနေရာမှာ credit 3 day ဆိုတာရှိရပေါ့เนาะ credit 3 day ဆိုတာကျွန်တော်တနေ့ကို3ပုံပြင်လို့ရမယ်ပေါ့နော်3ပုံထပ်ပို့ပြီးတော့ပြင်လို့မရဘူးပေါ့နော်သူကတရက်ကို credit 3ခုပေးရပေါ့နော်3ပုံထပ်ပို့ပြီးပြင်မယ်ဆိုရင်တော့ကျွန်တော်ပတ်စံပေးရမယ်ပေါ့နော်โอเคကျွန်တော်ဒီမှာပြင်လို့ရတဲ့ပုံလေးလည်းရှိရပေါ့နော်အသင်းပြင်လို့ရတဲ့ပုံလေးလည်းရှိရကျွန်တော်ကဒီပုံလေးမကြိုက်ဘူးကိုယ့်ကိုအပြင်အပုံလေးကိုတည်တံ့ပြင်ချင်တယ်ဆိုရင်တော့ကျွန်တော်ဒီမှာဒီနေရာလေးကိုကျွန်တော်နှိပ်လိုက်ပေါ့နော်โอเคနှိပ်ဖို့ရကျွန်တော်ဒီမှာကိုပြင်ချင်တဲ့ပုံလေးကိုထည့်လိုက်မှာပေါ့နော်ကိုကျွန်တော်ဒီမှာ the raw ပုံလေးကိုကျွန်တော်ရွေးလိုက်မယ်ပြီးကျွန်တော် upload ပြအောင်ခဏစောင့်လိုက်မယ်နော် okay အဲ့တော့ကျွန်တော်ဒီမှာ the raw ပုံလေးပေါ်လာပြီနော်အဲ့လိုကျွန်တော်ကပြင်มาဖြစ်တဲ့အတွက်ဒါလေးကျွန်တော် click တစ်ချက်ထောက်လိုက်မယ် click ထောက်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ original ဆိုတဲ့နေရာမှာthe raw ပုံလေးရောက်လာပြီပေါ့နော် okay ဒီနေရာမှာကျွန်တော်တို့ f face ဆိုတဲ့နေရာမှာကိုမျက်နှာစားထိုးခြင်းတဲ့ပုံကိုထည့်မယ်အဲ့တော့ကျွန်တော်ဒီမှာ f face ဆိုတဲ့နေရာမှာ click တစ်ချက်နှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာZuckerberg ပုံလေးကိုကျွန်တော်ထည့်ခြင်းတယ်เนาะအဲ့တော့ကျွန်တော် Zuckerberg ပုံလေးရွေးလိုက်မယ်ပြီးကျွန်တော် open နှိပ်လိုက်မယ် original မှာ the raw surface မှာ Zuckerberg ပုံပေါ့เนาะကျွန်တော်ဒီ the raw မျက်နှာမှာ Zuckerberg မျက်နှာလေးကိုအစားထိုးကြည့်မယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာ generate ဆိုအောင်နှိပ်လိုက်မယ်အောက်ကကျွန်တော် generate ဆိုအောင်နှိပ်လိုက်မယ်ပြီးကျွန်တော်ခဏလေးစောင့်ပေးလိုက်မယ်เนาะ okay ဒီမှာဆိုရင်ကျွန်တော်တို့ the raw မျက်နှာမှာ Zuckerberg မျက်နှာလေးအစားထိုးရတာကိုကျွန်တော်တို့တွေ့ရမယ်เนาะ okay ဒါလေးကျွန်တော်တို့က download ဆွဲခြင်းနဲ့ဆိုရင် download ဆိုအောင်နှိပ်လိုက်ပါเนาะokay ဒီမှာဆိုရင်ကျွန်တော်တို့ download ဆွဲပါပြီအဲ့လေကျွန်တော်တို့ဖွင့်ကြည့်လိုက်မယ်เนาะ okay ဒီမှာဆိုရင်ကျွန်တော်တို့ the raw မျက်နှာမှာZuckerberg မျက်နှာလေးအစားထိုးပါပြီပေါ့เนาะဒီလိုပဲကျွန်တော်တို့ကိုအစားထိုးခြင်းတဲ့မျက်နှာတွေကိုအလွယ်တကူအစားထိုးလို့ရတယ်ပေါ့เนาะ okay ပြီးတော့ကျွန်တော်တို့ဒီမှာ multiple face ပေါ့เนาะ multiple face ဆိုတာ group photo တွေကျွန်တော်တို့ couple photo တွေပြင်မယ်ဆိုရင်တော့ကျွန်တော်ဒီ multiple face နဲ့ပြင်ရမှာပေါ့เนาะအဲ့တော့ကျွန်တော်ဒီမှာ multiple face တွေကိုကျွန်တော်ဝင်လိုက်မယ် okay ဒီမှာဆိုရင်သူနမူနာပြထားရပေါ့เนาะကျွန်တော်ဒီမှာ group photo တွေပြင်လို့ရတယ်ပေါ့เนาะဒီ group photo တွေမှာကိုယ်တို့စားထိုးခြင်းတဲ့မျက်နှာတွေစားထိုးလို့ရတယ်ပေါ့เนาะဥပမာအနေနဲ့ကျွန်တော်ပုံလေးတစ်ပုံကိုပြင်ကြည့်မယ်ပေါ့เนาะအဲ့တော့ကျွန်တော်မှာ upload photo ဆိုအောင်နေလိုက်မယ်ဒီမှာကျွန်တော်တို့ couple photo လေးတစ်ခုပြင်ကြည့်မယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီပုံလေးကိုကျွန်တော်ရွေးလိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ပြင်မဲ့ပုံလေးရောက်လာပြီပေါ့เนาะဒီနေရာမှာကျွန်တော်တို့စားထိုးမဲ့ပုံလေးကိုထည့်မယ်အဲ့တော့ကျွန်တော်ဒီ main ကလေးနေရာမှာကဘာလို့ထည့်မလဲဆိုတော့ကျွန်တော်တို့ဒီမှာအပေါင်းလက္ခဏာလေးကိုနှိပ်လိုက်မယ် main ကလေးနေရာမှာကျွန်တော် Zuckerberg ပုံလေးကိုထည့်လိုက်မယ်เนาะ Zuckerberg ပုံလေးထည့်လိုက်မယ် open နှိပ်လိုက်မယ်နောက်တစ်ခုကကျွန်တော်ဒီယောက်ျားလေးနေရာမှာပုံတစ်ပုံထည့်ကြည့်မယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာအပေါင်းဆိုတော့ကျွန်တော်နှိပ်လိုက်မယ် okay ပြီးရင်ကျွန်တော်ဒီမှာယောက်ျားလေးနေရာမှာ the red ပုံလေးကျွန်တော်ထည့်ကြည့်လိုက်မယ်ပြီးကျွန်တော် open နှိပ်လိုက်မယ် okay ပြီးရင်ကျွန်တော်ဒီမှာ switch now ဆိုတော့ကျွန်တော်နှိပ်လိုက်မယ်ပြီးကျွန်တော်ခဏလေးစောင့်ပေးလိုက်မယ်เนาะကျွန်တော် group photo တွေ couple photo တွေပြင်မယ်ဆိုရင်တော့ဒီ multiple face နဲ့ပြင်လို့ရတယ်ပေါ့เนาะ okay ဒီမှာဆိုရင်ကျွန်တော်ဒီမှာပြင်လိုက်တာတွေ့မှာเนาะဒီယောက်ျားလေးနေရာမှာ the red ပုံဖြစ်သွားပြီကျွန်တော်ဒီ main ကလေးနေရာမှာ Zuckerberg ပုံဖြစ်သွားပြီပေါ့เนาะဒါလေးကိုကျွန်တော် download ဆွဲချင်တယ်ဆိုရင်ကျွန်တော်ဒီမှာ download ဆိုအောင်နှိပ်လိုက်ပါเนาะ okay ပြီးကျွန်တော် open နှိပ်ကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော် the raw မျက်နှာဒီမှာဆိုရင် Zuckerberg မျက်နှာပေါ့เนาะဒါမျိုးလေးကျွန်တော်တို့ကိုစားထိုးချင်တဲ့ပုံတွေကိုအလွယ်တကူစားထိုးလို့ရတယ်ပေါ့เนาะ okay ဒီနေရာမှာဆိုရင်ကျွန်တော် credit နေရာမှာကြည့်လိုက်မယ်เนาะဒီမှာ0ဖြစ်သွားပြီပေါ့เนาะဒီ multiple face ပြင်မယ်ဆိုရင်တော့ဥပမာကျွန်တော်2ယောက်ပြင်မယ်ဆိုရင် credit 2ခုပေါ့เนาะ3ယောက်ပြင်မယ်ဆိုရင် credit 3ခုပေါ့เนาะဒီမှာဆိုရင်ကျွန်တော်တို့မှာ2ယောက်ပြင်လိုက်တာဖြစ်တဲ့အတွက် credit 2ခုရောရတယ်စနကျွန်တော်ရှေ့မှာလည်းတပုံပြင်လိုက်တယ်အဲ့တော့ကျွန်တော်အားလုံးပေါင်း credit 3ခုရောသွားပြီပေါ့เนาะ okay အဲ့တော့ကျွန်တော်ဒီမှာ credit မရှိတော့ဘူးပေါ့เนาะနောက်တစ်ရက်ကျမှကျွန်တော်နောက်ထပ် credit 3ခုထပ်ရမှာပေါ့เนาะ
ဒါမှမဟုတ်ကျွန်တော်နောက်ထပ် Gmail account တစ်ခုနဲ့ sign in ထည့်ဝင်လိုက်ပါတော့ဒါဆိုရင်နောက်ထပ် credit 3ခုရမှာပေါ့နော် Okay ဒီ website လေးကဘာအားနည်းချက်ရှိလဲဆိုတော့ကျွန်တော်ဒီမှာ watermelon ပါနေပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်တို့ပြန်ကြည့်လိုက်မယ် Okay ဒီအောက်ဆုံးလေးမှာကျွန်တော် watermelon ပါနေပေါ့နော်တိတ်တော့မတိတာဘူးပေါ့နော်ဒါလေးကိုကျွန်တော်ဖြောက်လိုက်လဲရတယ်ပေါ့နော် Okay အဲ့တော့ကျွန်တော်နောက်ထပ် website လေးတစ်ခုစမ်းကြည့်မယ်ပေါ့နော် Okay ဒါကကျွန်တော်နောက်ထပ်မျက်နှာစာထုတ်လို့ရတဲ့ AI website တစ်ခုပေါ့နော် Okay ကျွန်တော်ဒီမှာဒီ website လေးပေါ့နော် Okay ဒီ website ကိုကျွန်တော်ဝင်လိုက်မယ်ဒီ website link လေးကိုလည်းအခု video ရဲ့ description မှာချပေးထားပါမယ်အဲ့မှာအလွယ်တကူဝင်ပြီးတော့အသုံးပြုလို့ရပါတယ်နော်ပြီးတော့ရင်ကျွန်တော်တို့ဒီနေရာမှာကိုပြင်ချင်တဲ့ပုံလေးကိုကျွန်တော်ထည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ upload content ဆိုတာကျွန်တော်နှိပ်လိုက်မယ်ဒီမှာလည်းကျွန်တော်တို့တစ်ခုတတိထားမှာ sign in အရင်ဝင်ရမယ်ပေါ့နော် sign in ဝင်လို့ဆိုပြင်လို့ရမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်ဒီမှာ sign in ဝင်လိုက်မယ်ကျွန်တော်က Gmail account နဲ့ဝင်မှာဖြစ်တဲ့အတွက် sign in with Google ဆိုတာနှိပ်လိုက်မယ် Facebook နဲ့ဝင်မယ်ဆိုတော့ကျွန်တော်တို့ sign in with Facebook ဆိုတာနှိပ်ပေါ့နော်ကျွန်တော်က Gmail account နဲ့ဝင်မှာဖြစ်တဲ့အတွက် sign in with Google ဆိုတာနှိပ်လိုက်မယ်ပြီးကျွန်တော်ထုံးစံတိုင်းပဲ Gmail account တစ်ကောင်နဲ့ sign in ဝင်လိုက်မယ် Okay ကျွန်တော်ဒီမှာ sign in ဝင်ပြီးပါပြီဒီမှာဆိုရင်ကျွန်တော်တို့ credit နေရာမှာပုံမှန်တိုင်းဆိုရင်ကျွန်တော်ဒီမှာ8ခုပေးရပါတော့ကျွန်တော်က8မှာ3တာရှိရတဲ့အတွက်ကျွန်တော်ဒီမှာ2ခုပဲကျန်တော့တယ်ပေါ့နော်8မှာကျွန်တော်6ခု3တာဖြစ်တဲ့အတွက်2ခုပဲကျန်တော့နော်ပုံမှန်တိုင်းဆိုရင်ကျွန်တော် Gmail account တစ်ကောင်ကို credit 8ခုပေးရပါတော့ Okay အဲ့တော့ကျွန်တော်ဒီမှာ credit 2ခုရှိသေးတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာပြင်လို့ရသေးရပါတော့ကျွန်တော်ဒီမှာလည်းဒီတိုင်းပဲကျွန်တော်အစားထိုးလို့ရတဲ့ပုံလေးဒီမှာရှိရပါတော့ဒီမှာအစင်သစ်ပေးထားတယ်ကျွန်တော်ဒီပုံလေးမကြိုက်ဘူးဆိုရင်ကျွန်တော်တို့မှာအပြင်ပုံသုံးပါဖြစ်တဲ့အတွက် upload content ဆိုတော့ကျွန်တော်နှိပ်လိုက်ပါတော့ကျွန်တော်ပြင်မဲ့ပုံလေးကိုထည့်မယ်ပေါ့နော် Okay ဥပမာအနေနဲ့ကျွန်တော်တို့ဒီမှာဒီပုံလေးကိုကျွန်တော်ပြင်ကြည့်မယ်အဲ့တော့ကျွန်တော်ဒီပုံလေးကိုကျွန်တော်ရွေးလိုက်မယ်ပြီးရင်ကျွန်တော် open နှိပ်လိုက်မယ် Okay ကျွန်တော်ပြင်မဲ့ပုံလေးရောက်လာပြီဒီနေရာမှာကျွန်တော်အစားထိုးခြင်းတဲ့ပုံလေးကိုကျွန်တော်ထည့်မယ်ပေါ့နော် upload face ဆိုတဲ့နေရာမှာ click တစ်ချက်ထောက်လိုက်မယ်ဒီပုံလေးကိုကျွန်တော်အစားထိုးကြည့်မယ်ပေါ့နော်ကျွန်တော်အစားထိုးမဲ့ပုံလေးထည့်လိုက်မယ်ပြီးရင်ကျွန်တော် open နှိပ်လိုက်မယ်အဲ့တော့ကျွန်တော်ဒီကောင်မလေးပုံမှာဒီကောင်မလေးပုံကျွန်တော်ထည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ start swapping ဆိုတာကျွန်တော်နှိပ်လိုက်မယ်ပြီးကျွန်တော်ခဏလေးစောင့်ပေးလိုက်မယ်နော် Okay ဒီမှာဆိုရင်ကျွန်တော်တို့စနကောင်မလေးနေရာမှာကျွန်တော်ဒီကောင်မလေးအစားထိုးရတာကိုကျွန်တော်တို့တွေ့ရမှာနော် Okay ဒီလိုမျိုးပဲကျွန်တော်တို့ကိုအစားထိုးခြင်းတဲ့ပုံလေးကိုလွယ်တကူအစားထိုးလို့ရတယ်ပေါ့နော်ပြီးကျွန်တော် download ဆွဲမယ်ဆိုရင်ကျွန်တော်ဒီမှာ download ဆိုတာကိုကျွန်တော်နှိပ်လိုက်မယ် Okay ပြီးကျွန်တော်ဒီမှာတွားကြည့်လိုက်မယ်နော် Okay ဒီပုံလေးမှာဆိုရင်ကျွန်တော် watermelon မပါဘူးပေါ့နော် Okay ဒါကကျွန်တော်တို့ကိုအစားထိုးခြင်းတဲ့မျက်နှာမျိုးမျိုးကိုအလွယ်တကူအစားထိုးလို့ရတယ်ပေါ့နော် Okay ကျွန်တော်တို့ကဒီလိုမျိုးအစားထိုးလို့ကောင်းတဲ့ပုံစံလေးကိုကျွန်တော်ဗမာသွားရှာမလဲပေါ့နော်ဥပမာအနေနဲ့ကျွန်တော်တို့ဒီမှာ Instagram နဲ့ကျွန်တော်ဝင်လိုက်မယ်နော် Okay ပြီးတော့ကျွန်တော်ဒီမှာ search bar မှာ AI year ပုံပေါ့နော် AI year ပုံ 90s ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်ပြီးကျွန်တော်တို့အနားနှိပ်လိုက်မယ် Okay ဒီမှာဆိုရင်ကျွန်တော်တို့ပုံလေး style မျိုးမျိုးရှိရပါတော့ဒီမှာဆိုရင်ကျွန်တော်ကိုကြိုက်တဲ့ပုံလေးအစားထိုးလို့ရတယ်ပေါ့နော်ဟိုကကိုကြိုက်တဲ့ style လေးအစားထိုးလို့ရတယ်ပေါ့နော်ဥပမာအနေနဲ့ကျွန်တော်ဒီပုံလေးကြိုက်တယ်ဆိုရင်ကျွန်တော်ဒီပုံလေးကိုထားလိုက်မယ် Okay ဒီမှာဆိုရင်ကျွန်တော်တို့ပုံလေးမျိုးမျိုးရှိရပါတော့ Okay နော်ဒီမှာကိုကြိုက်တဲ့ပုံလေးdownload ဆွဲပြီးတော့အစားထိုးလို့ရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်စနအစားထိုးလိုက်တဲ့ပုံလေးပေါ့နော်ဒီ Instagram photo တွေကို download မဆွဲတဲ့လူတွေကတော့ Instagram photo story တွေကို download ဆွဲနေသင်ခန်းစာလေးမှာဝင်ကြည့်လို့ရပါတယ်နော် Okay ဒီမှာတော့ကျွန်တော် download မဆွဲပြတော့ဘူးเนาะဗီဒီယိုလေးရှည်သွားမှာဖြစ်တဲ့အတွက် download မဆွဲပြတော့ဘူးเนาะ Okay ဒီလောက်ဆိုရင်ကျွန်တော်တို့ AI နည်းပညာကိုသုံးပြီးတော့မျက်နှာမျိုးမျိုးပြောင်းလဲအစားထိုးနည်းအကြောင်းအရာလေးကိုနားလည်လောက်ပြီးလို့ထင်ပါတယ်เนาะနောက်ထပ်နည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe နေထားပြီးတော့ all ဆိုတာကိုရွေးထားနိုင်ပါတယ်ဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေးရဲ့ comment ပေါင်းမှာမေးသွားလို့ရပါတယ်ဟုတ်ကဲ့ပါဒီနေ့တဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲเนาะနောက်ထပ်ဗီဒီယိုလေးမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ